ရန်ကုန်မြို့တော်စီပင်သားရေးကော်မတီမြို့ပြမြေစီမံခန့်ခွဲမှုဌာနမှမြေစီမံခန့်ခွဲမှုဆိုင်ရာဝန်ဆောင်မှုပေးနေသည့်ကိစ္စရပ်များကိုအသက်ရှူလမ်းကြောင်းဆိုင်ရာကိုဗစ် -19 ရောဂါစတင်ကာကွယ်နိုင်ရေးအတွက်ခေတ္တရပ်ဆိုင်ခဲ့မှုအပေါ်2021ခုမတ်လ30ရက်နေ့တွင်ပြန်လည်ဖွင့်လှစ်၍ဝန်ဆောင်မှုများအားရပ်အလိုက်ခရိုင်မြို့နယ်အလိုက်တနင်္လာအင်ကဗုဒ္ဓဟူတောက်ကြနေများတွင်ဗုဒ္ဓထောင်မြို့နယ်ကုံသေးလန်းရန်ကုန်မြို့တော်စီပင်သားရရေးကော်မတီစနစ်ထက်ခွဲယုံမြင်းညီတက်ကားပါကင်အေရီယာတွင်ဝန်ဆောင်မှုပေးခဲ့ပြီးကြောင်းယခုအခါနိုဝင်ဘာ22ရက်တနင်္လာနေ့မှစ၍မြေစီမံခန့်ခွဲမှုဆိုင်ရာဝန်ဆောင်မှုကိစ္စများကိုပြည်သူများပို့မှုအစဉ်ပြေစွာဆောင်ရွက်နိုင်စေရေးအတွက်ခရိုင်မြို့နယ်များအားလုံးစနေတနင်္ဂနွေနေ့အစိုးရရုံးပိတ်ရက်မှအပနေ့စဉ်ဆောင်ရွက်ပေးသွားမှာဖြစ်ကြောင်းသိရပါသည်မြေစီမံခန့်ခွဲမှုဆိုင်ရာဝန်ဆောင်မှုများဆောင်ရွက်ရာတွင်မြို့ပြမြေစီမံခန့်ခွဲမှုဌာနတွင်ရှောက်ထားဖွင့်လှစ်ထားရှိသောမြေစီမံခန့်ခွဲမှုဆိုင်ရာရှောက်ထားသူများအနက်စီစစ်ခွင့်ပြုဆောင်ရွက်ပြီးဖြစ်သည့်အမှုတွဲများအားခွင့်ပြုထုတ်ပေးခြင်းတရင်စာကြော်ညာနိုင်ရေးဝန်ဆောင်မှုပေးခြင်းယခင်မန်နျူရယ်ဖြင့်ရှောက်ထားသည့်အမှုတွဲများအနက်ခွင့်ပြုပြီးအမှုတွဲများဆက်လက်ဆောင်ရွက်နိုင်ရေးအတွက်ဤခြလန့်ဖြင့်ဝန်ဆောင်ကပေးသွင်းရန်ဆောင်ရွက်ပေးခြင်းနှင့်ယခင်ရှောက်ထားခဲ့သည့်အမှုတွဲများတွင်လိုအပ်ချက်များတောင်းခံခြင်းအပေါ်ကာယကံရှင်မှပြန်လည်တင်ပြစီစစ်ခြင်းတို့ကိုသာဆောင်ရွက်ပေးသွားမှာဖြစ်ကြောင်းသိရပါတယ်။အမှုတွဲအသည့်များဖွင့်လှစ်ရောက်ထားခြင်းအားလက်ခံဆောင်ရွက်ခြင်းမပြုကြောင်းနဲ့အွန်လိုင်းစနစ်ဖြင့်သာ www.ycdc.gov.mm တွင်ရောက်ထားရန်ဖြစ်ကြောင်းမြို့တော်စီပင်မှသိရပါတယ်ရှင်။